ဝမ်ပိုင်ကားပေးနဲ့ပေါင်ဝအစီများချရမှာအကောင်းဆုံးနဲ့အထီရောက်ဆုံး၄ချိန်ကတချို့ဝေမျှပေးပါမယ်အားလုံးပဲအဆုံးထိလိုက်ပါကြည့်ရှုပေးကြပါအောင်2 squat 1 squat နောက်တစ်မျိုးကတော့1 byte ကိုမြှစ်ပြီးတော့ခြေထောက်ကိုရှေ့တိုးနောက်ဆုပ်ဖွေရပါအတိုင်းကစားရမှာဖြစ်ပါတယ်နောက်ထပ်တစ်မျိုးကတော့ခြေထောက်ကိုဆုံးခုံပြီးကစားရမှာဖြစ်ပါတယ်ဒီလေးချိန်ကံကိုလည်း10ချိန်လေးကြော်ကစားပေးရမှာပါပြီးပါရနော်အရင်မောဝါရင်တက်ရှူလေးချိန်ကံလုံးတာအတက်ရှူလေးချိန်ကံလေးလုံးတက်ရှူမောဝါရင်တက်ရှူလေးချိန်ကံလုံးပါဘောတိုင်းတက်ရှူနောက်အောင်တာ1 2 3အောင်အောင်မှ၄မုတ်ထုတ်နောက်ဆုံးတစ်ခုကတော့ကားပေးကိုတယောက်စီရဲ့လေးချင်ကံဖြစ်ပါတယ်။ 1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 